channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော်အားလုံးမင်္ဂလာပါရှင် Star Channel ရဲ့ကျန်းမာရေးရှင်လူပတ်ဝန်းကျင်အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ဖေကတ်အမွေတန် Channel ကိုစားပေးခြင်းကနေရှိလာမယ့်ကျန်းမာရေးအကျိုးကျေးဇူးတွေကိုပြန်လည်ညွှန်ပြပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံအနှံ့အပြားကနေရာဒေသမျိုးပေါ်ရဲ့ဒေသအစားအစာတွေမှာထိတ်ခတ်အမွေးတိုင်းတွေနဲ့ရှန်နန်နန်ကိုထည့်သွင်းနေရှိကြပါတယ်။ရှန်နန်နန်ကအစိမ်းပဲဆက်စား၊ခင်းနေပဲခက်ခက်အနှီးပြောက်တဲ့ဟိန်းနန်ကိုပို့ပြီးဝေးနေပါတယ်။မက္ဆီကိုနဲ့တောင်အမေရိက၊ကာရေဘီယံ၊လက်တင်အမေရိကတို့မှာမှရှန်နန်နန်ကိုအသုံးချကြပါတယ်။ရှန်နန်နန်ကသွေးတိုးကြရဲ့အစာကြီးရဲ့ဒီလိုမျိုးကျန်းမာရေးအကျိုးကျေးဇူးတွေကြောင့်အရှေ့အောင်အာရှမှာဆိုရင်မြန်မာအပြင်အိန္ဒိယ၊ကိုရီးယား၊ဗီယက်နမ်နဲ့ထိုင်းမှာလည်းရှန်နန်နန်ကိုစားသုံးကြပါတယ်။အရွက်မှာလည်းမဟုတ်ပဲအမြစ်ကအာဟာရဓာတ်ပြည့်စုံတဲ့ရှန်နန်နန်ကသန်ဓာတ်၊ riboflavin, carotin, vitamin A, vitamin C နဲ့ vitamin B1 နဲ့ B2 တို့ပါဝင်ရတယ်။ protein နဲ့ carbohydrate တွေပါဝင်တာကလည်းမနေတဲ့အတွက်တသက်လို့ဓမားရဲ့အတွက်လည်းအထောက်အကူဖြစ်ပါတယ်။ကရင်ကနေတူရင်းဆိုရင်လည်းအစားအစာနဲ့သိဖြစ်အောင်လှုပ်ဆောင်ပေးနိုင်ပါတယ်။ရှင်းနေတဲ့အကျိုးကျေးဇူးတွေကဘာရင်းချင်းမလဲ။ကရင်အနံ့ဆိုခွတ်တာကိုသတ်တာစေ။တရုတ်နိုင်ငံလိုအရွက်တွေကကရင်အနံ့ဆိုခွတ်တာကိုသတ်တာစေပါရဲ့။ရှင်းနေတယ်မှာလည်းဒီလိုမျိုးအားလေးရင်ရှိပါရဲ့။အရွက်ကိုအစားအစာပြည့်တဲ့နောက်ဝါးစားပေးနေဆိုရင်ကရင်အနံ့ဆိုတွေကိုဖြစ်ပေါ်စေတဲ့ဆာဖာကုန်ပေါင်းတွေကိုဖျက်ရှားပေးနိုင်မှာဖြစ်ပါရဲ့။ဂလူကို့စ်တွေကိုရှော့ချပေးတယ်။သူရဲ့ဆန်တွေကိုစက်တက်လေးလာချက်အရာအရွက်နဲ့ပင်စီလေးတွေကသူရဲ့ကကြစားတက်ကိုရောချစီရယ်ဆိုပြီးတော့တွေ့ရပါတယ်။ဗီတာမင် B2, riboflavin ပါဝင်တာကြောင့်လို့ခန္ဓာကိုယ်ရဲ့ကဂလူကို့စ်ကိုရှော့ချစေနိုင်ပါတယ်။အသေးလို့ဆောင်ချက်ကိုလည်းချစ်တင်ပေးပြီးတော့အင်ဆူလင်ဟော်မိုန်းတွေကိုလည်းထောက်လောက်ပေးနိုင်ပါတယ်။ကျန်းမာရေးအသေးကနေပြီးတော့ခန္ဓာကိုယ်အတွက်ညီညာတဲ့ကြစားတက်ဖြစ်ရမယ်ထိတ်ထုတ်ပေးနိုင်တာဖြစ်ပါတယ်။ရှင်ကြက်တာကိုလည်းသက်သာစေရှင်ကြက်တာကအဆုံးနဲ့ပတ်သက်တဲ့ယောဂဖြစ်ပါတယ်။လေရောညဉ့်ညံပြီးတော့စမှုစုံလိုနေရာမျိုးမှာနေထိုင်ရတဲ့လူတွေမှာပုံပြီးတော့အဖြစ်များပါတယ်။အစိမ့်ဖြစ်စေတဲ့သတ္တုတွေတွေဖုံမုံအစိမ့်ဖြစ်စေတဲ့ဓာတ်ဝင်အထောက်လောက်တာတွေကြောင့်မလို့အဖြစ်များပါတယ်။လေလာချက်တွေအရာဆေးဘက်ဝင်အစွမ်းတွေရှိနေတဲ့အပင်ချို့တွေမှာရှန်နန်နန်လည်းအပါအဝင်ပဲဖြစ်ပါတယ်။ရှန်နန်နန်ကရင်ကျက်ခြင်းကိုသက်သာစေတဲ့ဆေးဘက်ဝင်အပင်တစ်မျိုးလည်းပဲဖြစ်ပါတယ်။နာကျင်မှုရဲ့ကိုလည်းသက်သာစေရယ်ခန္ဓာကိုယ်ရဲ့ရောင်ရမ်းတာတွေကိုရောချစေပါရယ်ဥပမာအဆင်ရောင်နေနာရယ်ချွတ်တက်တယ်အခြားသောခန္ဓာကိုယ်နာကျင်ခြင်းတွေကိုလည်းသက်သာစေမှာဖြစ်ပါရယ်ဒါကြောင့်မလို့ရှန်နန်နန်ကနာကျင်မှုကိုသက်သာစေရယ်ဆေးဘက်ဝင်အပင်လည်းပဲဖြစ်ပါရယ်အာဟာရရောင်ရမ်းတာကိုလည်းကာကွယ်ပေးရယ်ရှန်နန်နန်ကိုပုံမှန်စားသုံးမယ်ဆိုရင်အုန်းနောက်နဲ့ပတ်သက်တဲ့ရောဂါတွေအတွက်ကူညီပေးနိုင်ပါရယ်အောင်ကျော်ဆိုင်ရာယောဂတွေအထူးသဖြင့်ပေဆိုင်မှာပါကင်ဆန်လိုယောဂမျိုးတွေကိုကာကွယ်ဖို့အကျိုးသက်ရောက်စေပါတယ်။အုန်းနောက်ဆဲတွေရောင်ရမ်းတာကိုလည်းရှော့ချပေးနိုင်မှာဖြစ်ပါတယ်။အစိမ့်တောက်တွေလည်းကင်းစေရယ်။ဗီတာမင် B2 ပါဝင်တာကြောင့်မလို့ပုံမှန်စားသုံးခြင်းကခန္ဓာကိုယ်ရဲ့အစိမ့်တောက်တွေကိုရှော့ချဖို့အကူအညီဖြစ်စေပါတယ်။အသေးလို့ဆောင်ချက်ကိုလည်းကောင်းမွန်စေပါတယ်။အသေးလုံးဆောင်ချက်ကောင်းမယ်ဆိုရင်ခန္ဓာကိုယ်ကဆုံးထုတ်လိုက်တဲ့အစိတ်တွေကိုဖယ်ရှားသန့်စင်တဲ့လုံးဆောင်ချက်ကိုအထူးကူညီပေးနိုင်မှာဖြစ်ပါတယ်။ပေးကုန်ကိတ်ခံရတဲ့အခါမျိုးတွေမှာလည်းရှန်နန်နန်ရွက်ကိုကြိတ်ချေပြီးတော့လိမ့်ပြီးရင်တက်တာလို့လည်းပြောကြပါတယ်။ဒါအပြင်ရှန်နန်နန်ကလည်းရရှိနိုင်တဲ့တခြားကျန်းမာရေးအကျိုးကျေးဇူးတွေလည်းအများကြီးရှိသေးတယ်ဆိုပေမဲ့ဒီလောက်ခဲ့ရင်ပဲရှန်နန်နန်ကိုစားသင့်နေပြီလို့ထင်ပါတယ်။ဒီတစ်ပတ်မှာလည်းရှန်နန်နန်ကလည်းရရှိနိုင်တဲ့ကျန်းမာရေးအကျိုးကျေးဇူးတွေကိုပြန်လည်မျှဝေပေးခဲ့ရမှာလို့ကျန်းမာရေးအတွက်အထောက်အကူပြုရတဲ့အစားအသောက်တွေကိုတင်းတင်းပြောင်းပတ်အောင်စားသောက်ဖို့တိုက်တွန်းရင်းနဲ့ဒီစီစဉ်ကလည်းလုံဆက်လိုက်ရပါရဲ့ရှင်ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်